တကယ်တမ်းကကြတော့ကျွန်တော်တို့သူ့လေ့ကျင့်ရမယ့်ဟာတွေလေ့ကျင့်ရမယ်ကျွန်တော်ရှောက်တီးနေပုံများစနစ်ကြနဲ့ plan ချပြီးတော့ plan နဲ့လေ့ကျင့်တာကတော့ဒါမှနီးစနစ်အမှန်တကယ်လဲတက်တယ်ပေါ့နော်ချစ်လို့စိတ်ပါလို့လောက်တာလားဒါမှမဟုတ်ဒါယူ professional job တစ်ခုအနေနဲ့စဉ်းစားပြီးတော့ဝင်လောက်တာလားချစ်လို့ပေါ့ဟို job အနေနဲ့ဆိုတာ job ကပြီးမှဖြစ်လာတာပေါ့နော် music ကိုစလုပ်တဲ့အခုရဲ့ရည်ရွယ်ချက်ကကိုတက်ရှင်သူလုံနိုင်သူလုံချင်တယ်ဆန္ဒရှိငယ်တော့the rap ဖတ်ကြိုက်တဲ့အချိန်ပေါ့နော်အဲ့ချိန်တော့ကတော့တကယ်လည်းမတီးသေးဘူးအဲ့လူကြီးနေလည်းရမ်းမတီးသေးဘူးတပုံတော့တော့တီးရဆိုဒီမှာ mainstream ရှင်တိတ်မကြိုက်ချင်တော့တဲ့တိုင်ဟိုအဲ့မဲတယ်ပဲနားတော့မဲတယ် head ပေါ့နော်ရေးလေတင်းတာတကယ်တီးရလေအကုန်ကြိုက်ပါတယ်ကျွန်တော်ကြီးလာတဲ့မြတ်တောက်လျှောက်ဒီရွယ်တီးတော့အကုန်လုံးကြိုက်တယ်ကလေးတွေကပညာလဲတော်ကြတယ်ဟိုစိတ်နေစိတ်ထားတွေလေဒါအကောင်းကြအခုအလုံးလုံးနေတဲ့တွေးနေတဲ့လူတွေကလေးတွေအကုန်လုံးကလည်းအဲ့လိုကြီးပဲဆိုတော့ကလေးနဲ့ပတ်သက်နေလူကတော့အကူကအကုန်လုံးအထင်ကြီးပြီးသားဟုတ်နောက်အကူကဟိုတင်ယူရတဲ့အလေးချင်းရှိတယ်ကြီးငယ်ဟုတ်ကဲ့တော့ဒါရှိရပဲဖြစ်ဖြစ်ဒါတငယ်ချင်းတွေညီလေးတို့ရှိရပဲအကူကတင်ယူတယ်အဲ့လိုသူတို့ဘာတွေလုပ်တယ်ဆိုတဲ့ဟာကိုအများကြီးကြည့်တယ်လကားနေလေးစားနေတာပေါ့နော် backing track click track အဲ့ဒါတုံးတဲ့အပေါ်မှာဘယ်လိုမြင်လဲကျွန်တော်အနေနဲ့တော့တော်တော်ကြိုက်တယ် backing track ကိုဘာလို့ဆိုတော့အဓိကအကုန်လုံးစိုးရတဲ့လူလည်းပြည့်တယ်ပြီးတော့အားလုံးအလုပ်လုပ်ရပို့လို့ရကူသွားတယ်လို့ကျွန်တော်မြင်တယ်အဓိကနောက်ပိုင်းစိတ်ငါကြတော့ individual မြင်ရတဲ့ဟာနဲ့ရောဘာနဲ့ရောပို့အဆင်ပြေဖို့အတွက်ကဒေါက်တာဘီနဲ့ဒီမှရမှာဆိုတော့ဒေါက်တာဘီနဲ့ဒီမှရမယ့်အတန်ရပြီးတော့ဒီ original မှာပါတဲ့ iconic အတန်တွေရှိတဲ့ချင်းတိုင်းမှာလေချင်းတိုင်းမှာအဲ့အတန်တွေကဘယ်နဲ့တီးလို့မရဘူးဒီ backing track သုံးတဲ့စနစ်ကကြတော့harmony တွေပါမယ်အဆိုအတွက်ထောက်ကူဖြစ်မဲ့ harmony တွေပါမယ်နောက်ပြီးတော့ခုနကရှားပါတဲ့အတန်ပေါ့ချက်ချင်းတီးလို့မရတဲ့ဒီ sound effect တွေဒီ iconic ဖြစ်တဲ့အတန်တွေအဲ့အရာတွေထည့်ဖို့အတွက်ဒီ backing track ကိုသုံးတာနော်ဟုတ်တယ်ကိုတီးရမယ့်ဟာကြီးကိုတချို့ကြောင့်မသိဘူးလေနော်အဲ့ဒါ backing track ဖွင့်နေဆိုတာ playback လွတ်တယ်ဟိုကျွန်တော်တို့တကယ်တီးနေလူတွေပဲသိတာအဲ့အကြောင်းပါတချို့ vocal overlap တွေဆိုလဲလှုပ်ရတာပဲ vocal ရဲ့တော့ကထွက်နေသူတို့က vocal တကယ်ဆိုတာမဟုတ်ဘူးဆိုချင်ပါကြတတ်တယ်